ရှူอ่ะလာတယ်ဒါလေးတွေလည်းအဆင်ပြေတယ်ဒီနားလေးတွေလည်းတော့ချိုင်းဆက်လေးကွက်တည်ပဲဒီနားလေးတွေလည်းလာတယ်ဖြစ်နေတယ်ဒီနားလေးတွေလည်းတောင်းကလာတယ် shopping လေးလည်းလာတယ်ဒီနားလေးတွေလည်းအဆင်ပြေတယ်ချိုင်းဆက်လည်းလာတယ်ချိုင်းလေးတွေထဲထဲမဝင်နေဘူးเนาะဒီနားလေးတွေလည်းလာဒါအမတို့ကနှစ်ထဲကိုတစ်ထဲပေါင်းချုပ်ထားတယ်တကယ်လို့လာအပေါ်တက်အောက်တက်သမီးလေးတွေဒီတိုင်းချုပ်ပြီးချင်းချင်းတော့စိတ်ကန်းတာနှစ်ထဲချုပ်နေဆိုတော့ဒီပွားစာဒီအောက်ကခွဲလိုက်ရအောက်ကကျုံတယ်အဲ့ဒါဆိုတော့ဒီတဲ့ပုံစံဖြစ်တယ်လာတယ်နော်ဒီလေးတွေဆက်ဆက်လေးတွေချိုင်းဆက်လေးတွေဒီလိုပတ်တည်ပဲဒါလည်းတစ်ခုဖြစ်နေတယ်အောင်ကြီးလာတယ်ဒီနားလေးတွေလည်းအဆင်ပြေတယ်ဒီမှာချောင်းလေးချုပ်ထားလဲပတ်သက်ရရပြီးလည်းအဆင်ပြေတယ်ထိနေရမရှိဘူးတော့နေလည်းမရှိဘူးလိုက်တာလုံးဝဒီမှာအသေးလေးအပေါ်အသေးလေးအောက်အသေးလေးနဲ့နော်နားလေးမှာစီးပွန်လေးတွေထိုးထားတယ်လှတယ်လက်လေးတွေလည်းအဆင်ပြေတယ်ဟုတ်ကဲ့ရှူကလှတယ်နော်ဒီညာလေးတွေလည်းလှတယ်ထပင်လေးတွေလည်းလှတယ်ဒီညာလေးတွေကအစားဒီနာစီးပွန်ပြန်ထိုးထားတာโอเคလှတောင်းလို့ကလှလိုက်တာနော်ဒီနားလေးတွေလည်းအဆင်ပြေဒီမှာလုံးဝတိတိတိမဖြစ်နေဘူးချုပ်ထားတာအသေးလေးလည်းလှတယ်ဒီနားမှာလည်းတွန့်နေရမျိုးမရှိဘူးโอเคကောတကုံစိတ်ကန်းကလှတယ်เนาะဒီနားလေးတွေလည်းစားအရန်ပျော့နေတာသိလားဝိတ်မထိန်နိုင်ဘူးဖြစ်နေเนาะတခြားနေရာလေးတွေကအဆင်ပြေတယ် dripping လေးလည်းလှတယ်ဒါလေးကနှစ်ထဲပေါင်းထားတာပေါ့เนาะတကယ်လို့သမီးတက်စီချုပ်ချင်တယ်ဆိုလဲဒီအတိုင်းပဲတူတူပဲဒီအပေါ်နဲ့ဒီအောက်ကဟာနဲ့ကိုတွဲလိုက်ရုံပဲเนาะโอเคကောမန်းလေးကလှတယ်เนาะဇာလေးတွေရောဒီမှာရင်ကန်လေးတွေလည်းအဆင်ပြေတယ်ဒီညာလေးတွေလည်းလှတယ်ဒီမှာခထောင်လေးတွေလည်းအဆင်ပြေတယ်เนาะဒါလေးကိုတက်စီချုပ်ချင်တယ်အတူတူပဲเนาะရင်ကန်တက်ဘွားစာဘာတက်ချုပ်ချင်လဲဒီနည်းစနစ်တိုင်းပဲเนาะဒီရရှိရလှတယ်လုံးဝရှင်အောင်ဘက်လေးတွေချုပ်ထားတယ်ကက်ကက်လေးပဲချက်လေးပဲเนาะဒီနားလေးတွေလည်းလှတယ်ဒီမှာ dropping လေးတွေမှာ sequence လေးတွေအစဂျိုင်းဆက်လေးတွေလည်းလှတယ်လက်လေးတွေလည်းအဆင်ပြေတယ်เนาะโอเคကိုဖက်ကန်တာလှတယ်เนาะဒီမှာ dropping လေးလည်းအဆင်ပြေတယ်ဒီနားလေးတွေလည်းလှတယ်မှာခထောင်လေးလည်းအဆင်ပြေတယ်เนาะဒါနှစ်ထဲဟိုတစ်ထဲချုပ်ထားလို့လေတကယ်လို့မှာသမီးတက်စီရင်ကန်တက်ဒီအပွားစားဘာတက်ချုပ်ချင်တယ်ဆိုလည်းရတယ်တူတူပဲဒီနည်းစနစ်တိုင်းเนาะโอเคဖောင်းကြည့်ရလှတယ်လုံးဝเนาะဇာလေးတွေနဲ့ဒီနားလေးတွေလည်းအဆင်ပြေတယ်เนาะဒီမှာလည်းထုံကြီးမဖြစ်နေဘူးဂျိုင်းဆက်လေးတွေလည်းလှတယ်ရှင်ပုံလေးလည်းအဆင်ဒီကတောင်ကြီးရလှတယ်เนาะဒီနားလေးတွေဒီမှာဒီနားလေးမှာနည်းနည်းလေးတစ်နေရမျိုးပဲเนาะနောက်ဒီထက်ကအသားလေးအပြည့်မထွက်စေနဲ့เนาะဒီဘက်ကတော့အကောင်းတယ်ဒီဘက်ကလေးပဲနည်းနည်းလေးထွက်နေကျန်တဲ့နေရာလေးတွေကတော့လှပါအင်းညာနည်းနည်းပွားနေလားဟုတ်လားโอเคကောနောက်ညာကလှတယ်เนาะဒီနားလေးဆိုပြပြရေးလေးပဲမဂျိုင်းဆက်လည်းအဆင်ပြေတယ်ဒီမှာလည်းအထုံးကြီးမဖြစ်ဘူးဒီလိုပုံစံလေးလည်းအဆင်ပြေဒီလိုရင်ကန်ပုံမှာအပေါ်မှာစာမျိုးစုံလုပ်လို့ရတယ်เนาะ